ကျောင်းပြီးသွားတာပဲဖြစ်ဖြစ်သူတို့ 10 တန်းအောင်ပြီးရဲ့အချိန်မှာအမြဲတမ်းလမ်းပြောင်းနေတတ်တယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ career ပေါ့ဥမာကိုကသွားချင်တာကဥမာနီးပညာနဲ့ပတ်သက်တဲ့ position သွားချင်တယ်ဒါပေမဲ့သူ့အိမ်ကသူ့ကိုဆေးကျောင်းတက်ခိုင်းနေပေါ့နော်အဲ့လိုမျိုးပြဿနာရှိရေပေါ့နော်အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် community voice မှာတော့လူငယ်တွေအနေနဲ့ပေါ့ personal development အတွက် mentor ဘယ်လိုရှာမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်လူငယ်တွေက personal development ဖြစ်ဖို့အတွက် mentor ကိုလိုအပ်ပါတယ်ပေါ့နော်ကျွန်တော်တို့ဒီနိုင်ငံမှာဆိုလို့ရှိရင်ဒီနိုင်ငံရဲ့ culture အရပြီးလို့ရှိရင် behavior အရပေါ့ကျွန်တော်တို့ mentor မရှိရများတယ်တခြားနိုင်ငံတွေမှာဆိုရင် mentor ပေါ့နော်သူတို့ရဲ့ဒီ career လမ်းကြောင်းအတွက်ပဲဖြစ်ဖြစ်သူရဲ့ဘဝတိုးတက်ရေးပဲဖြစ်ဖြစ် mentor တယောက်အမြဲတမ်းရှိရေပေါ့နော်အဲ့အရာတွေကိုကျွန်တော်တို့ကဒီ mentor ခေါ်မယ်ဆိုရင်တော့မှ minute 60ဆိုရဲဒီလို session တွေကိုဒေါ်လာ100နဲ့1000ထိတောင်ပေးရတယ်ပေါ့နော်ဒီမှာနိုင်ငံမှာပဲကို personal development အတွက် mentor ကိုဘယ်လိုအဆင့်ဆင့်ရှာမလဲဆိုတော့ဒီနည်းလမ်းလေးကိုကျွန်တော်ပြပြပေးသွားမှာပါအဲ့တော့နံပါတ်1ချက်ကကိုယ့်ရဲ့ goal ကိုတေချာသတ်မှတ်မှာပါเนาะကိုယ့်ရဲ့ goal ဆိုတာကကိုယ်ဘယ်ကိုသွားချင်လဲဘာလုပ်ချင်လဲပေါ့အဓိကကိုယ့်ရဲ့ပြေးလမ်းပေါ့မှာကိုယ့်ရဲ့ career တစ်ခုခုကိုကိုယ်ကလမ်းကြောင်းသွားမယ်ဆိုရင်အဲ့ပြေးလမ်းအတွက်ကျွန်တော်တို့ဒီပြေးလမ်းကိုသွားဖို့အတွက်ကျွန်တော်တို့တေချာ clear ဖြစ်တဲ့ဒီရည်ရွယ်ချက်ကိုကျွန်တော်သတ်မှတ်မှာပါเนาะနံပါတ်2အချက်ကကြတော့ကျွန်တော် relation တည်ဆောက်မှာပါ relation ကဘယ်လိုတည်ဆောက်မလဲဆိုတော့များသောအားဖြင့်ကိုယ့်ရဲ့ mentor ဖြစ်လာတဲ့လူတွေကကိုယ့်ရဲ့ဒီ senior ကိုယ့်ရဲ့အလုပ်မှာဖြစ်တဲ့ senior တွေပဲဖြစ်ဖြစ်ဒါမလို့ရှင်တခြားနေရာကဒီဟိုလူကြီးတွေပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့ဒီကျင်လေတဲ့ industry တွေကလူတွေဖြစ်လာများပါတယ်အဲ့လူတွေနဲ့ကျွန်တော်တို့က now relation တည်ဆောက်မှာပေါ့နော် relation ဘယ်လိုတည်ဆောက်မလဲဆိုတော့ event တွေသွားတယ် seminar တွေသွားတယ်ဒါမို့လို့ရှင် networking event တွေသွားတယ်ပေါ့နော်အဲ့မှာကိုယ်နဲ့ဝါသနာတူဒါမို့လို့ရှင်ကိုယ့်ရဲ့ career တူတဲ့လူတွေနဲ့ senior တွေနဲ့တွေ့နိုင်တယ်ပေါ့နော်အဲ့မှာသူတို့နဲ့ခင်မြောင်လောက်ထားတာနဲ့ကျွန်တော် relation တစ်ခုတည်ဆောက်ထားလို့ရပါတယ်အဲ့တော့နံပါတ်3အကြတော့ကျွန်တော်တို့ mentor ရွေးချယ်ရပါမယ် mentor ရွေးချယ်ရတဲ့နေရာမှာလဲခုနကျွန်တော်တို့ပြောသလိုပေါ့နော်ကိုယ့်ရဲ့ senior တွေကရွေးချယ်တာပို့ပြီးတော့တင့်တော်တယ်ပေါ့နော်ကိုယ့်ရဲ့ mentor ရွေးချယ်ရမှာရင်ဘယ်လိုမျိုးဖြစ်တယ်လဲဆိုတော့သူတို့ရဲ့ arbor တွေဒါမှမဟုတ်လို့ရှင်သူတို့ရဲ့ဒီယူဆရေးကြောင့်ပေါ့နော်ကိုယ့်ရဲ့လမ်းကြောင်းတွေပါပြောင်းသွားတတ်တယ်လို့ကိုယ်လည်းကောင်းကောင်းလမ်းမှန်မရောက်အောင်ဟိုပို့ပစ်လိုက်တာမျိုးရှိရယ်ပေါ့နော်အဲ့ဒါကြောင့် mentor ရွေးချယ်မှုမှာလေးတေချာယူဆိုင်ပြီးရွေးချယ်ရပါမယ်နံပါတ်၄ချက်ကတော့ကျွန်တော်တို့ဒီ mentor နဲ့ဆွေးနွေးတိုင်ပင်ရမယ်ပေါ့နော်ကိုကကိုယ့်ရဲ့ goal ကိုလည်းသိပြီးကိုသွားချင်တဲ့ဟာကိုလည်းသိပြီး mentor လည်းတွေ့ပြီဆိုရင်သူ့ကိုတေချာချာပုံမှန်လင်းလင်းဆွေးနွေးရမှာပေါ့ဥပမာကျွန်တော်ကနောက်2နှစ်နေလို့ရှိရင်ဒီနိုင်ငံခြားမှာကျွန်တော်တို့ကြောင်းသွားတက်ချင်တယ်ကြောင်းပြီးလို့ရှိရင်ကျွန်တော်တို့ဘယ် position နဲ့ကျွန်တော်အလုပ်လုပ်မယ်ပေါ့နော်ဒါမျိုးတွေသူ့မိခိုးပြီးတော့ကျွန်တော်တို့စကားပြောရမှာပေါ့နော်အဲ့ဒါတော့ဒါနံပါတ်၄ချက်ပေါ့နံပါတ်၅ချက်ကတော့ follow up ပြန်လုပ်ရမှာပေါ့နော် follow up ပြန်လုပ်တယ်ဆိုတာအများသောအဖြစ် mentor တွေကအလုပ်ရှုပ်နေတတ်ပါတယ်အဲ့တော့ကိုယ့်ရဲ့ goal ကသွားထားတာတစ်နှစ်ကျော်ပြီတစ်နှစ်အတွင်းမှာတော့ကျွန်တော်ဘာကြီးလုပ်ပြီးသွားပြီအခုဆိုရင်တော့ကျွန်တော်တို့ set လုပ်ဖို့လိုလားပေါ့ဘာလို့ဆိုတော့နေ့တိုင်းနေ့စဉ်နဲ့အမျှကျွန်တော်တို့နီးပညာမှာဆိုရင်လည်းအမြဲတမ်း update update တွေဖြစ်နေတဲ့အတွက်ကျွန်တော်တို့ career တွေကလည်းအမြဲတမ်း update ဖြစ်တတ်ပါတယ်ပေါ့နော်အဲ့တော့အဲ့ရနဲ့သူနဲ့သွားပြီးတော့ပြန်တိုင်ပင်ဆွေးနွေးပြီးကျွန်တော်ဘာလုပ်တင်လဲအခုသွားနေတဲ့လမ်းကြောင်းမှန်လားပေါ့နော်ဒါမျိုး follow up လုပ်ရမယ်အဲ့တော့ကျွန်တော်တို့ဒီအတွေ့အကြုံရပြောရရင် mentor ပေါ့နော် mentor လုပ်တဲ့အချိန်မှာများသောအားဖြင့်ကျွန်တော်တို့နိုင်ငံကလူငယ်တွေကဒီကြောင်းပြီးသွားတာပဲဖြစ်ဖြစ်သူတို့10တန်းအောင်ပြီးရဲ့အချိန်မှာအမြဲတမ်းလမ်းပြောင်းနေတတ်တယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ career ပေါ့ဥမာကိုကသွားချင်တာကဥမာနီးပညာနဲ့ပတ်သက်တဲ့ position သွားချင်တယ်ဒါပေမဲ့သူ့အိမ်ကသူ့ကိုဆေးကျောင်းတက်ခိုင်းနေပေါ့နော်အဲ့လိုမျိုးပြဿနာရှိရေပေါ့နော်အဲ့လိုပြဿနာရေဘယ်လိုပြင်ရှင်းရလဲဆိုတော့အဲ့လိုအရွယ်မှာကြောင်းမရွေးခင်မှာကျွန်တော်က mentor တယောက်နဲ့တွေ့ရတယ်ပေါ့မှာကျွန်တော်တို့ဆိုလာတွေ့ရဲတယောက်ဆိုရင်သူ့အိမ်ကသူ့ကိုဆရာဝန်ဖြစ်စေချင်တယ်ဒါပေမဲ့သူကတော့အဲ့ဒီနီးပညာမှာသူက position တစ်ခုနဲ့သွားချင်တယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်ကကြားရရနေပြီးတော့သူ့ကိုဒါဆိုရင်တော့ဒီလိုလုပ်လို့ရတယ်ပေါ့ဥမာအိမ်ကိုလည်းလက်မလှုပ်ချင်ဘူးဒါမှမဟုတ်တခြား position ကိုလည်းလိုချင်တယ်ဆိုဒီလိုလမ်းကြောင်းသွားလို့ရတယ်ဆိုတဲ့ပုံစံမျိုးကြီးကျွန်တော်လမ်းညွှန်ပေးလိုက်တယ်ပေါ့နောက်တစ်ခုကကြတော့ပြဿနာတစ်ခုကဘာလဲဆိုတော့ဒီမှာလူငယ်တွေကကျွန်တော်တို့တိရဲ့ position နဲ့တယ်ပေါ့နော်ဥမာကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်အလုပ်လုပ်မယ်ဆိုရင်ကျွန်တော်တို့က engineer တို့ကျွန်တော်ဆရာဝန်တို့ဒီလိုမျိုး position တွေပဲကျွန်တော်ခေါင်းထဲမှာရောက်နေတကယ်တမ်းထားပါတော့ကျွန်တော် data analysis တို့ business analysis တို့ခုနကျွန်တော်လုပ်နေတဲ့ဒီ martech ဆိုလို့ရှိရင်လည်းဒီနိုင်ငံမှာမရှိသေးဘူးခြားနိုင်ငံမှာဆိုတာ martech ဆိုတဲ့ position တွေကျွန်တော်တို့ရှိနေပြီပေါ့နော်အဲ့လိုမျိုး position တွေမသိရလဲရှိရပေါ့နော်အဲ့တော့အဲ့လို career တွေကိုကျွန်တော်တို့ကအရင်တိတယ် mentor တယောက်နဲ့ကျွန်တော်တွေ့လိုက်တယ်ဆိုပိုတိသွားမယ်ပိုပြီးတော့အမြင်ပွင့်သွားမယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တို့ mentor တော့ကျွန်တော်ရွေးချယ်စေချင်ပါတယ်အဲ့တော့ဒီနေ့ကျွန်တော် community voice မှာပြောသွားတယ်ဒီအချက်၅ချက်ကကျွန်တော်တို့ဒီ personal development လုပ်တဲ့နေရာမှာပေါ့နော်လူငယ်တွေအတွက်ပို့ပြီးအကျိုးရှိမယ်လို့ထင်ပါတယ်နောက်ထပ်ဒီလိုမျိုး topics တွေဒါမှမဟုတ်လို့ရှင်အကြောင်းအရာတွေပေါ့နော်ပြောစရာရှိရဆိုလို့ရှင်ဒူဝင်း community voice ကိုလာဖို့ကျွန်တော်ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်